ဗရမ ्या နဂါအုပ်စုနဲ့နာဖတ်စစ်အစိုးရတို့ဖက်ဆက်လုပ်ပြီးထွက်လာတဲ့ဗရမ ्या ကြောက်စိမ့်နဲ့ကြောက်မြက်တွေကိုရောင်းချပြီးရတဲ့ငွေပမာဏဟာ1996ကနေ2000အထိအမေရိကန်ဒေါ်လာ17တန်းကျော်ပြီးနာဖတ်အစိုးရကို6တန်းကျော်ပေးဆောင်ခဲ့တယ်လို့ဦးနေဝင်းထွန်းကပြောခဲ့ပါတယ်။ဒါအပြင်ဗရမ ्या နဂါကုမ္ပဏီကလည်းအခွန်အဖြစ်အမေရိကန်ဒေါ်လာ2တန်းနဲ့မြန်မာကျပ်ငွေ35တန်းပေးဆောင်ခဲ့တယ်လို့လည်းပြောပါတယ်။2013ကြောက်မြက်ရောင်းရငွေမှာတော့အစိုးရနဲ့ဖက်ဆက်လုပ်ွက်တွေကနေအခွန်မဆောင်ရသေးခင်အမေရိကန်ဒေါ်လာ46တန်းကျော်ပြီး2014မှာ58တန်းကျော်ရရှိခဲ့ပါတယ်။ဦးနေဝင်းထွန်းဟာ2000ပြည့်နှစ်မှာဗရမ ्या နဲ့ကြောက်စိအချောတဲ့ဆက်ယုံကိုနေပြည်တော်မှာတည်ဆောက်ခဲ့တယ်လို့သူ့ရဲ့ပထမဆုံးရွှေတူးဖော်ရေးလုပ်ငန်းကိုဧက350နဲ့စကိုင်းတိုင်းဝန်းတူမြို့နယ်ကျောက်ပစက်ဒေသမှာစတင်ခဲ့ပါတယ်။နောက်ပိုင်းမှာဧက1400ကျော်အထိတိုးချဲ့လုပ်ကင်ပါတယ်။ပေါင်းလုံးဒေသမှာဧက2000မန္တလေးတိုင်းရမဲအသင်းမြို့နယ်ဝါပူတောင်ဒေသမှာဧက2400လုပ်ွက်တွေအပြင်မွန်ပြည်နယ်ကြိုက်ထူအထိပါဖြန့်ကျက်လုပ်ကင်လာပါတယ်။ဗရမ ्या နဂါအုပ်စုဟာခနောက်စိမ့်တူဖော်ရေးကို2004မှာစတင်ပြီးရှမ်းပြည်တောင်ပိုင်းဟိုပုံးနယ်မှာဧက900ကျော်နဲ့လုပ်ကင်ပါတယ်။နောက်ပိုင်းမှာပင်လောင်းလွိုင်လင်းရက်ဆောက်တို့မှာပါ Ruby Dragon Mining Company အမည်နဲ့ခနောက်စိမ့်တူဖော်ခဲ့တယ်လို့ MEITI အစီရင်ခံစာမှာဖော်ပြပါတယ်။ဒီကုမ္ပဏီကပဲပင်လောင်းမှာခဲမဖြူနဲ့အဖြိုက်နဲ့တို့ကိုတူဖော်တယ်လို့မောက်မယ်မှာ Gordon ကြောက်တူဖော်ရေးကိုလှုပ်ဆောင်ပါတယ်။ကြောက်မီးသွေးတူဖော်ရေးကိုလည်း2015မှာလုပ်တယ်လို့ကုမ္ပဏီပိုင်ဝက်ဆိုက်မှာဖော်ပြထားပါတယ်။PNU ခေါင်းဆောင်တွေဟာ2004မှာဟိုတယ်လုပ်ငန်းတွေစတင်ဝင်ရောက်လာပါတယ်။2004 March လမှာ Ruby Jade Hotel ကိုကချင်ပြည်နယ်ဖားကံမှာစတင်တည်ဆောက်ပြီး2006 June လမှာရွှေကျွန်းမြို့ဟိုတယ်အုပ်စု Golden Island Cottage Hotel Group ကိုတည်ထောင်ပါတယ်။အင်းလေးဒေသနန်းပန်နဲ့တလဲဦးရွာတွေမှာဟိုတယ်နှလုံးကိုဖွင့်လှစ်ပါတယ်။ရန်ကုန်မင်းဓမလန်းနဲ့တော်ဝင်လန်းတောင်နေရာကိုရန်ကုန်မြို့တော်စီမံသားရဲကော်မတီစီကနေငှားပြီးRoyal Ruby Jade Hotel and Spa ကို2009မှာဖွင့်လှစ်ခဲ့ပါတယ်။စစ်တပ်နဲ့အနိကဆက်ဆံရေးကောင်းတဲ့ဦးနေဝင်းထွန်းဟာ2009မှာငပလီရဲ့မြပြင်ကြီးရွာမှာရှိတဲ့စစ်ထောက်ချုပ်ရုံးပိုင်မြေ 6.6 ဧကကိုသူ့ရဲ့ကြောက်စိမ့်တကားကုမ္ပဏီအမည်နဲ့ငှားရမ်းပြီး Jade Marina Resort ကိုလုပ်ကင်ခဲ့ပါတယ်။မြေငှားရမ်းစာချုပ်ကို2009မှာပထမအကြိမ်နဲ့2016မှာဒုတိယအကြိမ်ပြန်လည်ပြင်ဆင်ချုပ်ဆိုခဲ့ပါတယ်။နေပြည်တော်မှာရှိတဲ့တူရစ်စာဟိုတယ်လို့ခေါ်တဲ့ခေမာဝင်းဟိုတယ်ကိုလည်းဦးနေဝင်းထွန်းကယာနုံပြည့်ပိုင်ဆိုင်ပါတယ်။ဦးနေဝင်းထွန်းဟာ1999မှာနဂါပီလက်မြေကမ္ပဏီကိုတည်ထောင်ပြီးပင်လောင်းမြို့နယ်တီချစ်မှာပီလက်မြေစက်ရုံစောက်ခဲ့ပါတယ်။2010မှာပြီးစီးခဲ့ပြီး Dragon Cement ဒစိမ့်နဲ့ထုတ်လုပ်ပါတယ်။နဂါပီလက်မြေကမ္ပဏီမှာ2015ရွေးကောက်ပွဲစီဆိုင်မြို့နယ်လွှတ်တော်ကိုယ်စားလှယ်ခွန်တန်းထုကဒါရိုက်တာတဦးအဖြစ်ပါဝင်ပါတယ် PNO အုပ်စုဟာ2005မှာမြေတီတောင်ထုတ်လုပ်မှုကုမ္ပဏီ Red Mountain Production Company ကိုတည်ထောင်ပြီးဝိုင်းလုပ်ငန်းကိုဝင်ရောက်ပါတယ်တပ်မတော်260ပြည့်ဂုံပြုတ်ပြီး PNO ရဲ့ဝိုင်းဆက်ရုံကိုဖွင့်လှစ်ပါတယ်ဒီကုမ္ပဏီမှာခွန်ပအိုးကြောင်းမြက်ကုမ္ပဏီလည်းဖြစ် PNO ရဲ့ဒုဗိုလ်မှူးကြီးလည်းဖြစ်တဲ့ဦးနေစိုးကျော်ကဒါရိုက်တာတဦးပါဦးအောင်ခန့်တည်းရဲ့သမီးဒေါ်နန်းရီရီဝင်းခေါ်ဒေါ်နန်းလုံခန့်ဟာလည်းကုမ္ပဏီရဲ့ဈေးကွက်မန်နေဂျာဖြစ်ပါတယ်2014မှာဗရမ ्या နဂါအုပ်စုကတန်မဏိလုပ်ငန်းတွေဝင်ရောက်လာပြီးမက်ဂါစူပါစတိတ်ကုမ္ပဏီနဲ့မက်ဂါစတိတ်အင်တာနက်ရှင်နယ်ကုမ္ပဏီကိုတည်ထောင်က2016မှာ Ruby Dragon Manufacturing Company ကိုတည်ထောင်ပါတယ်ဒီကုမ္ပဏီကိုတော့ဦးနေဝင်းထွန်းမိသားစုပိုင်ဆိုင်ပြီးတားလက်ဦးရမြင့်သူနဲ့တားငယ်ဦးမင်းမြတ်သူတို့ကဦးစီးလုပ်ကင်နေတာပါ
ဦးရင်းမြတ်သူဟာလုပ်ဖော်ကင်ပဲဖြစ်သူအင်ဒိုနီးရှားနိုင်ငံသူဂျန်နီဖာဂျာနတ်နဲ့အတူ Novel Twin Dragons Limited ကို2004ဧပြီမှာစင်ကာပူမှတ်ပုံတင်တည်ထောင်ပါတယ်ဒီကုမ္ပဏီကယင်းနှိမ့်ညံ့မှုအမေရိကန်ဒေါ်လာ125သန်းနဲ့ပြည်တာဝါကိုအောက်တိုဘာလမှာစတင်တည်ဆောက်ပါတယ်2019မှာဦးရင်းမြတ်သူဟာထိုအင်ဒိုနီးရှားနိုင်ငံသူကိုလက်ထပ်ခဲ့ပါတယ်ဦးနေဝင်းထွန်းရဲ့သားကြီးဦးကောင်းမြတ်သူကတတ်ထုတူဖော်ရေးကုမ္ပဏီတွေမှာဒါရိုက်တာနေရာတွေယူထားပါတယ်သမီးဖြစ်သူဒေါ်မြင့်မြတ်သူကလည်းဖခင်ရဲ့ကုမ္ပဏီများစွာမှာဒါရိုက်တာရာထူးယူပြီးဦးစီးလုပ်ကိုင်ပါတယ်ဂပလီက Jade Marina Resort ကိုစစ်ထောက်ချုပ်ရုံးနဲ့စာချုပ်အတွက်ဒေါ်မြင့်မြတ်သူအမည်နဲ့ချုပ်ဆိုခဲ့တာပါကွန်ပိုအိုးကြောင်မြင့်တဲ့ Twin Threat ရတနာကုမ္ပဏီကို1996မှာ PNO ရဲ့မဟိုစီးပွားရေးဒုဗိုလ်မှူးကြီးခွန်မြတ်ကတည်ထောင်ပြီး2016မှာကွဲလွန်ပါတယ်သူ့ရဲ့သားဖြစ်သူ PNO ဒုဗိုလ်မှူးကြီးခွန်နေဆိုးကျော်ခွန်ဝနသူနဲ့သမီးနန်းထီထီလက်တို့ကလက်ရှိကုမ္ပဏီဒါရိုက်တာတွေအဖြစ်ဦးစီးနေပါတယ်မိုင်းရှုမှာကြောင်မြင့်တဲ့လုပ်ကွက်တွေနဲ့ဖားကန်ရဲ့လုံခင်းတာမခန်ခောက်ခော်မော်တွေမှာလဲကြောက်စိမ့်တူဖော်လုပ်ကင်ခွင့်တွေရရှိထားပါတယ်ဦးခွန်မြတ်ရဲ့မှာကြားချက်အရသူကွယ်လွန်တဲ့အခါမှာပအိုးဒေတာဖွံ့ဖြိုးရေးလုပ်ငန်းအတွက်ကျပ်သိန်းပေါင်း1000ကိုသူ့ရဲ့သားသမီးတွေကထာဝရငွေပရိသတ်ပင်အဖြစ်လှူဒန်းခဲ့ပါတယ်